ဗန္ဒလေးမြို့ကိုမဲဆွယ်စည်းရုံးရေးခရီးစဉ်အဖြစ်ရောက်ရှိနေတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်စစ်ကြီးဟာမတ်လ၄ရက်နေ့မနက်၈နာရီလောက်မှာထင်ကရဖုံးတော်ကြီးကျောင်းတွင်ဖြစ်တဲ့မဟာဝိသုဒ္ဓရုံကျောင်း၌နဲ့မဟာကန္နာရုံကျောင်း၌ကဆရာတော်တွေကိုဖူးမြော်ဖို့တွားရောက်နေတာဖြစ်ပါတယ်ဒီလိုတော့လမ်းတစ်လျှောက်များပြားလာတဲ့ဒေသခံပြည်သူတွေကဒေါအောင်ဆန်းစုကြည်ကိုတောင်းတောင်းဖြတ်ဖြတ်ကြိုတိုနှုတ်ဆက်ခဲ့ကြတာပါဒေါအောင်ဆန်းစုကြည်ဟာဆရာတော်တွေကိုဖူးမြော်ပြီးပြန်ထွက်မှလာရောက်ကြိုတိုကြတဲ့ပြည်သူလူထုဟာများပြားလောနာကြောင့်မေတ္တာရက်ခံပြီးမှစကိုင်းမျိုးကိုမဲဆယ်စီအောင်ရင်ဖြစ်ခီးဆက်ခဲ့ရပါတယ်အားလုံးဒီမှာဒီမှာကြောင့်ချစ်ချင်တော့ကြောက်ကြတာလဲဆိုတော့ဒီမှာဘက်ကရက်ရက်ပြီးတော့ဒီမှာစောစောစီးဆက်သွားပါ့မယ်ပြီးရပါမေတ္တာရက်ခံပါတယ်မန္တလေးမြို့ကနေစကိုင်းမြို့ကိုတွားရောက်တဲ့ဒီခရီးစဉ်မှာစကိုင်းမြို့ပြည်သူတွေကလည်းဒေါအောင်ဆန်းစုကြည်ကိုတောင်းတောင်းဖြတ်ဖြတ်ကြိုးစို့နှုတ်ဆက်ခဲ့ကြတာပါဖြတ်ဖြတ်ကြိုးစို့နှုတ်ဆက်ကြတဲ့ပြည်သူတွေစောင့်ဝင်နိုင်တဲ့ဇကားမြို့ဘောလုံးကွင်းမှာမိကုံးပြောဖို့စီစဉ်ခဲ့ပေမဲ့အာနာပိုင်တွေဘက်ကခွင့်မပြုခဲ့တာကြောင့်ဒေါအောင်ဆန်းစုကြည်ဟာအေရီမြစ်ကန်နဘေးကတဲတောင်မြေမှာပဲမိကုံးပြောခဲ့ရပါတယ်။ဒါပေမဲ့တိန်းနဲ့ချီတဲ့ပြည်သူတွေကတော့ဒီတဲတောင်မြေမှာမိနစ်20လောက်အကြာပြောတဲ့ဒေါအောင်ဆန်းစုကြည်ရဲ့မိကုံးကိုလာရောက်အားပေးနားထောင်ခဲ့ကြတာပါ။ဘောမွန်နဲ့ကျမရဲ့ဆောင်ရှောက်မှုပြပပေးနိုင်ဖို့ပဲဆိုတာကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ဒီကျမတိတ်ပြီးတော့အသေးစိတ်တော့မပြောတော့ပါဘူးအသေးစိတ်ပြောရမှာတော့ကျမတို့ကိုယ်စလေလောင်းနေတဲ့တာဝန်ဖြစ်ပါတယ်ပြည်သူတွေအနေနဲ့ကိုယ်နိုင်ငံရဲ့တမိုင်းအကြောင်းကိုလေ့လာဖို့သူကတိုက်တွန်းသွားခဲ့တယ်လို့တက်မတော်အနေနဲ့ပြည်သူတွေအတွက်အကျိုးစီစဉ်မယ်အပြောင်းလဲတွေလှုပ်လာနိုင်အောင်လဲစီရင်သွားမယ်လို့ဒေါက်ဆာဆွတ်ကြီးကဆိုပါတယ်အဲ့တော့တက်ဖြစ်နိုင်လို့ရှိလို့ရှင်ဖတ်ကြပါကျမတို့နိုင်ငံသူနိုင်ငံသားများဟာကိုယ်နိုင်ငံရဲ့တမိုင်းအကြောင်းသိမှဘာဖြစ်လို့အခုပြစ်ဆုံးပါမှာဖြစ်နေတာတွေကဘာကြောင့်ဒီလိုဖြစ်လာတာလဲဆိုတော့နားလည်နိုင်မှာဖြစ်ပါတယ်။ကျွန်တော်အပြဲပဲပြောပါတယ်။အတိတ်ဆိုတာဟာပစ္စုပ္ပန်အတွက်သင်္ကန်းယူစရာဖြစ်ရမယ်။တမလို့ဟာလည်းပြည်သူပေါ်မှာစေတနာရှိပြီးတော့ပြည်သူအတွက်ကောင်းတဲ့အပြောင်းအလဲတွေလုပ်လာဖို့ကျွန်တော်တို့ကနေပြီးတော့ကြိုးအောင်ဆောင်ရွက်သွားမယ်လို့ကျွန်တော်ရိုးရိုးပဲပြောချင်ပါတယ်။မစလာလီယန်နေအဲ့ဒီနေ့ဟာတင်းငွနေနေအစိုးရရုံးပိတ်ရဖြစ်ပေမဲ့ထူးထူးခြားခြားအစိုးရဝန်ထမ်းတွေကိုတရားဝင်စာထုတ်ပြီးတက်ဆိုင်ရာလုပ်ခွင့်တွေမှာရုံးစင်းနေအထိအစဉ်သစ်ရှိနေဖို့ဝန်ထမ်းတွေကိုအကြောင်းကြားခဲ့တာမျိုးလည်းရှိခဲ့တာပါ။ဒေါအောင်ဆန်းစုကြည်ကမစလာ9ရက်နေ့ကလည်းတရားဦးနထိုးကြီးနဲ့နေပြည်တော်မြို့တွေကိုတွားရောက်မဲဆွယ်စည်းရုံးရေးပြုလုပ်ခဲ့တယ်လို့ဒီကနေ့မှလည်းတောင်ဝင်မြို့ကိုတွားရောက်ပြီးပါတီစည်းရုံးရေးပြုလုပ်နေပါတယ်ခင်ဗျာ။